အားလုံးပဲမင်္ဂလာပါသူလူစကန်ဆိုင်ကျူရီဂိမ်းမားစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မာရှာရဲ့အသစ်ထွက်ထားတဲ့ KOF စကင်မိုင်းရှူဟန်ကြီးနဲ့မာရှာရဲ့ဟိုးရင်အပစ်စကင် Dragon Armor နှစ်ခုကိုနိုင်ရှင်တော့မှာဖြစ်ပါတယ်အဲ့တော့ကြီးစရာကြီးတော့ဖြစ်နေမှာပေါ့နော်ဘာလို့ဆိုတော့ KOF ကအသာကြီးဖြစ်နေပါလိအဲ့ဒါကြောင့်ဒီ comparison ကို effort only ကွဲပြားသိစေဖို့အတွက်အဓိကထားပြီးကြည့်ပြဖို့တောင်းဆိုချင်ပါတယ်ဗျပြောရရင်တော့ဒီ KOF စကင် effort တွေကို potential မြင်နိုင်ဖို့အတွက် epic နဲ့ရှင်းလင်းရတဲ့သဘောပါပဲโอเคအဲ့တော့စားလိုက်ရအောင်ဗျ Into animation KOF မှာအစကခမုန်းတို့ဝတ်စုံလေးဝတ်ထားပြီးနောက်ကျခုနိုအီချီဝတ်စုံလေးနဲ့တိုက်ကွက်ပြသွားတဲ့ animation ဖြစ်ပါတယ် KOF တွေရဲ့ထုံးစံ KO ဆိုတဲ့စာရန်တွေ့ရမယ် Epic ကငကားနဲ့ချနေရတာဖြစ်ပြီး Dragon သိမ်းမှ Into ရဲမှာ action အစံဆုံးဖြစ်တဲ့ဒီ KOF 97ရဲ့ background တွေကအရင် KOF တွေနဲ့မတူပဲတကယ် KOF 97 game နဲ့က fighting stage တကူကိုမြင်သိရမှာဖြစ်ပါတယ်နိုင်ငံမျိုးမျိုးနဲ့ stage တွေထဲကတရုတ်နိုင်ငံ stage background ကိုယူသုံးတာပါဒီမှာ Lunar New Year ပွဲတော်ကျင်းပနေကြရမို့ Lion Dance Dragon Dance စသဖြင့်လူမျိုးစုံပါဝင်ပြီး Mind Shuan Yu က KOF stage ပေါ်မှာရှိနေရပါတကယ် KOF 97နဲ့က stage အတိုင်းအဝမှာ high graphic နဲ့အသေးစိတ်ချာချာပြန်ဆွဲပေးရတော့အားရစရာပါပဲ Epic background ကကြောက်ဆောင်တွေနဂါးတွေနေနဲ့တိုင်းပြည်တစ်ခုဖြစ်တယ် KOF မှာရက်တောင်ထီရင်ပေါ်မဲ့ interactive action ပါမယ် KOF က featureanimation တော်များပို့တာပဲမဲ့အပယ်လဲသူစင်းတဲ့သူတော်တန်တဲ့ animation တကူပါပဲဆိုပေမဲ့လည်း random action လေးတစ်ခုတော့ပြင်ပြီးထည့်ပေးသင့်ပြီလို့ထင်ပါရဲ့ဗျဒီမှာ Dragon သိမ်းမဘက်ကတကွတာဝါတာက background ကိုပက်လဲလဲကြည့်လို့ရရပါပဲဒီလိုမျိုးကသူနဲ့ဈေးချင်းတူတဲ့ epic skin တွေမပြောနဲ့ KOF မှာတော့အဲ့လိုလဲလို့မရပါဘူးပုံမှန်အဖြစ် legend skin တွေမှာပဲအဲ့လို feature ပါတတ်တာပါအဲ့တော့ဒီ Dragon သိမ်းမရဲ့ထူးခြားချက်ကဒီလိုအချက်လို့ပြောလို့ရမယ်in game ဆိုင်မှာ epic ကလေမောင်ရောင်တိကသုံးလာပြီး kof ကကြောင်အနီရောင်နဲ့ဖြူအောင်လေးဆက်သုံးလာရဲ့ kof ကခုနွေးရှိ costume epic ကအချွန်အထက်တွေနဲ့ armor ဝတ်ဆောင်ဖြစ်တယ်ရက်တော့ကိုက်ပြီးတော့ပြေးတဲ့ style က unit ဆန်နဲ့ kof မှာပူလာတာက random action နဲ့ record action ပါ icon လည်းပြောင်းတယ်အဓိကအချက်ကတော့ kof ကမာရှာလို့ character တွေကခွဲထွက်သွားစီပြီး new hero ကိုင်နေရသလို feeling မျိုးရစေမှာပါ basic attack မှာလက်သေးကုတ်ရာအနေရက်တော့ပြောင်းသွားတာကKOF ရဲ့ unit effect ပါပဲ။တနည်းအားဖြင့် Marshall ကိုလက်နက်တစ်ခုပေးလိုက်တာနဲ့တူပါရဲ့။လက်သေးကုတ်ရာလည်း25နဲ့တူတော့မဆိုးဘူးပေါ့နော်။ Scale 1 Wine Power KOF ကမီးဝင်းဝိုင်းကြီးနဲ့မီးလုံး effect တွေအရင်ပေါ်ပြီး flow effect နဲ့ပြီးသွားရင် Epic ကတော့ flow effect ကြီးတစ်ခုပဲပေါ်ပါရဲ့။ KOF ကကြာ effect ပို့ဆောင်နဲ့ပို့တောက်တယ်။ Epic ကိုကြာသူ့ flow effect ကပို့ကြီးတယ်လို့ခံစားရရဲ့။ Epic ရဲ့ enhance attack ကလက်သေးရာပို့ကြီးသွားရုံပဲ။KOF ကတော့ exploding ပောက်ကွဲ effect တွေပို့လာပါရဲ့ဒီမှာတော့ KOF မီး effect တွေပုံများလာအောင်မလုပ်ထားရလေတဘောကြရဲ့ scale 2 whole shock နှစ်ကောင်လုံးအားစုတဲ့ effect ပါပါရဲ့ KOF ကအပြာရောင် energy လုံးလေးသုံးထားတဲ့အတွက်အရောင်ခွဲထွက်နေလို့တဘောကြရဲ့ epic ကတော့နဂါးကောင် holographic effect သုံးထားရဲ့ KOF ကခါချိုးဆန်းရက်တောင်လိပ်ပြာလေးပြစ်လိုက်တာပါအဲ့တော့နှစ်ကောင်လုံးသူ့ပုံစံနဲ့သူရောလှကြပြင်မဲ့ holographicထက်တော့ပို realistic ဖြစ်နေတာတော့ KOF ပေါ့ဒီမှာ hidden effect မှာ KOF ကရက်တောင်ကျသွားပြီး epic ကတော့စိုင်ခဲတွေဆင်ထွက်လာအောင်လေးပဲဒီမှာ KOF ရဲ့ mi effect တွေထက်ရက်တောင် element အဓိကသုံးထားမှုလို့အားရမိရဲ့ ultimate thunder clap KOF မှာအပြာရော energy လုံးထပ်ပါလာရဲ့ flame effect မီးလုံး effect exploding effect တွေတော်တော်များထည့်ထားရဲ့ဒီမှာ epic skin ရဲ့ unit effect တစ်ခုရှိလာပါရဲ့အဲ့ဒါကတော့ creator effect လို့ခေါ်တဲ့နဂါးတောင်မှာ effect ကြီးပါပဲဒါမဲ့လည်းအဲ့ဒါပဲပါတော်မူလို့ character effect ကိုမှတ်ကြိုက်တယ်ဆိုမှပဲ epic နဲ့ပိုပြီးတင်တော်လိမ့်မယ်မြား effect ကနှစ်ကောင်လုံးမှာပါပါရဲ့ kof က mi effect ပိုဆန်သွားလိမ့်မယ် kof မှာ screen effect ပါပင်မဲ့တိတ်မတိတာ ਉਹ ဒီမှာထူးခြား effect မတွေ့ရလို့ရှေ့က scale 1 2လောက်တော့ဒီ ultimate ကိုတိတ်မကြိုက်မိပါဘူးဒါမဲ့ရှေ့က scale 1 2ထပ်တော့ mi effect တွေပိုများများသုံးမရရဲ့သူရဲ့ sound effect တွေရဲ့အကြောင်းတော့3လို့ကတော့ကောင်းနေမှာပါပဲအဲ့တော့ live recovery scale မှာ epic ရဲ့မီးရောင် flow effect ကပိုတိတာပဲမယ် kof ကကျ effect 3ရောင်လောက်နဲ့ sakura ပွင့်ဖက် effect လေးကပြန်တာဝါရဲ့တတိယတက်ကုံဝါချင်း kof ကမီးရောက်တွေဖြတ်ထွက်လာပြီး epic ကနဂါးကောင်းကြီးပေါ်လာမယ် epic ကပိုပြီး specific ဖြစ်လို့တဘောကျပြန်မယ်ဒုတိယတက်ကုံရင်တော့ epic ကဒီနဂါးကောင်းပဲပြန်ပေါ်ပြီး kof က white floating effect လေးပြောင်းသွားပါရဲ့ပုံစံတည်တာဆိုရင်တော့ KOF လို့ရွေးရမှာပါပဲ။ character မှာ epic ကသဘင်းရောင်အသဖြည်းတောက်လာရုံပဲ။ KOF ကကြမီးဆွဲပြီး blink ဖြစ်တာဒီပြောင်းသားပါရဲ့။အဲ့တော့အချင်းချင်းရရင် KOF ရဲ့ feature တွေပါထွက်လာရင်အ
အသာကြီးဖြစ်နေရဆိုပေမဲ့အပစ်နေနဲ့လဲသူ့မှာ visual effect တွေနည်းနည်းပိုများတယ်လို့အောင်ခံစားရရဗျ visual effect ဆိုတာသူ့မှာ holographic နဂါးကောင်းကြီးရေနဂါးတောင်ပံတွေစသဖြင့်အဲ့လို effect တွေရှိရဲ့ဒီ cave ဘက်မှာကြတော့ရက်တောင်တစ်ခုလောက်ပဲဒီ visual effect နေနဲ့တွေ့ရရဲ့ကျန်တာကမီး effect တွေ exploding effect တွေ energy effect တွေကဒါ motion effect တွေလို့ခေါ်ပါတယ်အဲ့တော့တနည်းအားဖြင့်ပြောရရင် KOF က motion effect ကိုအဓိကထားသုံးတာရဲ့ဆိုရဲတော့ကြောင့်ဒီ mii effect တွေ exploding effect တွေကိုမှကြိုက်တယ်ဆိုရင်တော့ KOF နဲ့ပိုလိုက်တယ်ပေါ့အဲ့တော့ဒါမဲ့လည်း visual effect ပါတဲ့တော့လည်းပါရဲ့တောင်းလေးလည်းထည့်ပြီးလာရပေါ့နော်ပြီးတော့ screen effect တွေပါရဲ့ထည့်သွင်းလိုက်ရင်တော့သူ့ဈေးနဲ့သူ့မှာတန်တယ်လို့ပြောလို့ရပါရဲ့ဒါကိုက motion effect ကြိုက်လား visual effect ကြိုက်လားဆိုရဲပေါ့မူတည်ပြီးတော့ဖြစ်သွားလိမ့်မယ်အဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါရဲ့တင်းရင်တင်မချက်ကိုလည်းအောက်မှာရေးဝတ်နိုင်ပါရဲ့ see you guys next time